ကျွန်တော်တို့ကဒီနေ့မကွေးနယ်ဘွဲအတွက်အကောင်းဆုံးလဲပြင်ဆင်ထားတယ်ဒီခြားလေးလဲပြင်ဆင်ထားပါတယ်ဆိုတော့ကျွန်တော်တို့ကချန်ပီယံဖြစ်ဖို့အတွက်ဆိုတော့ကျွန်တော်ပွဲတိုင်းကိုဒီခြားလေးပြင်ဆင်ထားတယ်ဒီနေ့မကွေးနယ်ဘွဲမှာလဲအကောင်းဆုံးပြင်ဆင်ပြီးတော့အကောင်းဆုံးလူစည်းနဲ့ထွက်လာမှာပါကျွန်တော်အနိုင်ရှာကြီးအောင်လဲဆွမ်းကုန်ကြိုးစားယူကစားမှာပါခင်ဗျအဲတစ်ဖက်တည်းမှ
ဒီနေ့အနိုင်ရရှိစမ်းဆောင်ပြီးတော့အနိုင်ရရှိအောင်စမ်းဆောင်ပြီးတော့ပျော်ရှင်မှုပေးခြင်းပါ ဒီကတော့ဒီနှစ်သင်းကြားမှာဟိုအခုလောတဲ့ကွာနေတာကျွန်တော်တို့စိတ်သက်ပြပြမှုလို့တော့စိုင်းနေတင်နေပါဟုတ်ကဲ့မကွေးက9ဆုံး5ပွဲဆက်သူတို့နိုင်ပွဲပျောက်ထားတယ်နိုင်ပွဲပျောက်တယ်ဆိုတာသူတို့ကိုယ်တိုင်ခြေစွမ်းအားနည်းလို့ပျောက်တာအဓိကကတော့
ဟိုဇာမားတွေရဲ့ကြိုးစားနေတယ်လေနည်းနည်းကြာလာလို့ကျွန်တော်တို့ယူဆတယ်ပေါ့နော်ဒါတော့ကျွန်တော်အမြင်တစ်ခုတည်းပေါ့ရန်ကုန်အသင်းကဒီနောက်ပိုင်းမှာသူတို့မှာပွဲပယ်တွေရှိမယ်နီးပြားပွဲပယ်နောက်အဓိကတိုင်းမှာစိတ်လာပွဲပယ်တွေရှိခဲ့တယ်ဒါပေမဲ့အဲ့အချိန်အတွင်းမှာသူတို့အသင်းချင်းရဲ့သွားတာမျိုးမရှိဘူးပွဲတိုင်းနီးပါးကြိုးစားတယ်ဒီပုံစံတိုင်းပဲဒီအနေထားနဲ့ဆက်သွားနိုင်ခ
ကျွန်တော်အပြင်ပေါ့ရန်ကုန်အတင်းရဲ့ဒီနေ့ခြေဆွမ်းရမကွေးအတင်းကိုတော့ကျွန်တော်တို့အသာသီးနဲ့ကစားနိုင်ွယ်ရှိရတယ်လို့မြင်ပြမကွေးတစ်ခုရှိတာမကွေးကတော့ပိုင်းရာသီးတွေမှာဒီရန်ကုန်နဲ့တွေ့တဲ့ခါကျရင်အခက်တွေ့အောင်လုပ်တတ်တာလည်းရှိပါဘာလို့လဲဆိုတော့နောက်စက်ခွန်ကတို့ဒုတိယကြော့မှာလည်းဒီရန်ကုန်နှစ်ခုလိုကိုနဲ့နိုင်ခဲ့တယ်အဲ့တော့တို့ကရန်ကုန်နဲ့တွေ့တဲ့ခါက
So what are you doing? Who are you doing? What? Don't let you manage. You need to have who. So the bigger the idea, the better. The more you jam it, the bigger the harm. Okay. You need to jam your own idea. The more you jam your own idea, the bigger the harm. The more you jam your own idea, the bigger the harm. Song tak buka le, liver lau beli luar ni tahu. Di champion, di ni jadi champion, biar mana pun tapi, mana ukuran ni, mana lau, tung tak beli pun. Di ni, di dalam solusi yang gua di buat pi, aku mengguna kerja. Mengguna kerja. Nampak juga tu, yang nak mengguna kerja. No, yang nak mengguna kerja, mesuruh kerja. Tu malah, mana ni lo, aku tinai siapa ni lo, tu mana buka mana lo tinai. No, ada tu malah, terus lo pilih sendiri lo, yang gua betul. Dan yang gua tu ada tu, dengi nabi lo kerja tu malah yang ada tau ni. No, ada jauh. So, tu ada di sini kalau tu ada mana ada pun, tapi supply juga sulle pengusaha ni tu ada lajar apa. Karena mana kalau orang solusi ni, ni dia kalau tiada time, perma tuai masuk yang orang teroyu kau dah. Aduh dia apa yang jalan kerja macam cijol lecok di pihak biro, nampak so panai mana kerja lah siapa, hala tu ada pihak tuan. Aku le siapa tu abis atau tidak mian siapa perma orang teroyu. Teroyu cini suri dah pungsan ini. Aku dulu dia cuma jalan teroli kau lah. Aku yang usul ni nama betul kuat lah. No, kalau bahaya jauh, pihak dia boleh mati. Ia pihak tu ada dua dah. Siapa ni ni ni? Ane jeli pihak tu ada dua jauh lu jalan. Tengah lu lah naik naik. Aku boleh dia pungsan tu mewah mewah nama. Macam yang mewah mewah nama lagi. No, aku lagi ni dah yang awal nama suri mana same cah dia. Tu tu yang aku di ni mengguna kezam. Nampak baca jalan jangan aku guna kezam. So tu malah ni ni dengar jalan cerita. No, ada. Papa pihak jauh ni dah dulu ada dengar di suri. No, seni tu jangan ni cuci zam. Kena pihak dulu. Kezam mah ini hari ni hari sih deh. No, ni dia solusi ni dah. Kena kumio solusi ni tu apa jadi nak kumio ni insai ni ada. No, ada. Tu le tu jadi nak dia tu siapa boleh. No, no. Ada mili sudah. Poli ada. Aku dulu ada di ni kalau popi ram yang insai ni lu perlu jalan. No, aku seni ni ni pihak solusi solusi nama ni solusi ni boleh. Wah, mewah di solusi no. Dah lama aku tidak tahu abi tu siapa ramai sura, pengen mewah di arah cipta abi. Tapi tadi betul siapa ramai sura, kurang sangat jam. Cuma biar si dulu, aku dah ada ni hulai, cia ramai. Nenek lima hari dua ratus dua ramai. Sebab jono dah kau lawan ni deh, bukan? Jom yang kau tengok biar lebih jono tungsa jimat so losing biang le terlalu lelah, bukan? Bagi le jadi dekat sahing losing biang le lelah. Nampak ku kau jono dini jadi mah, betul? Dulia ku jono dulia jadi ni pertama jadi ni orang mah, kezalat mah jangan betul pun jadi dah si. Pertama jadi mah kau jalan bani ni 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 kau ke le, atau di outing ni le, atau di pihak mana ni le, bukan? Tapi dulia jadi mah di tuh di ane jadi bukan? Atau di mah songsong tu mah songsong ane bani le, jono dulia lagi le, sebab belum jauh ane jadi sini le, nampak jono lejan libu ega le, tuh dia pelari kakek tuan ni mah le, champion sudah bukan? ก่อนหน้านี้ต้องจะไปบ่เชียงกงว่ากระซ่ากองไหนแบบตัวรู้มาจู่ดามือว่ากระซ่าไหนส่วนใหญ่ที่ก็ชีดมีกระซ่าไม่เลยชีดแต่แม้แต่กูชีดอ่ะที่มาที่แม้แต่ป่วยมาถ้าเราเผาด่าไม่รู้ชีดมาคุยอยู่พี่ประมาณยาดีประกาศกูไปชีเนี่ยช่วงหน้ามือเอาไม่รู้ว่าแม่ดีมาตีป่วยดีที่ช่วงหน้ามือบ่แต่แม้ที่น้องไปป่วยสิเนี่ยมาเราตัวอันไหนส่วนใหญ่ลงว่าอันไหนช่วงส่วนใหญ่ช่วงหน้ามือพี่อันไหนส่วนใหญ่ตัวไหนจะเจ็บไหนไห
ဟိုသူတို့ကအနိုင်ရအောင်တည်ရတာလောက်ရှိတယ်ပေါ့နော်အဲ့တော့တခုစီတာဟိုသူတို့မှာအားနေချက်ဆိုတော့ဈေးဘူးကပြောတာတော်တော်လေးခက်ပါတယ်ဘာလို့လဲဆိုတော့နေရာသုံးကတောင်းနေတဲ့ကစားမပိုင်ဆိုင်ထားတယ်ပထမကြာဒီဘက်ကနေလဲစားလို့ရင်ဒုတိယကြာသုံးမှာတူညီအဲတည်ငြိမ်တဲ့ကစားမဆင်းကိုလဲပေါ်ထုတ်နိုင်ခဲ့တယ်ဘာလို့လဲဆိုတော့နေရာဒီဘက်ကနေလဲစားလို့ရင်ဒုတိယကြာသုံးမှာတူညီအဲတည်ငြိမ်
ဟိုနောက်တစ်ပွဲလဲဒီလိုပဲဆိုတော့စနေကြအတင်းကပို့ပြီးတော့စီလုံးသွားလို့ကျွန်တော်တို့ယူစားတယ်ပေါ့နော်ဒါပေမဲ့တကူရှိကမကွေးနဲ့ကစားမှာဖြစ်တဲ့အတွက်မကွေးကလည်းရန်ကုန်ရဲ့အထောက်ကိုသဘောပေါက်တယ်ဒီလိုလဲဟိုအတင်းကပြီးရင်းကစားမိုင်းနဲ့စုဖွဲ့ထားတယ်ဆိုလို့သူတို့တိုင်းတာတစ်ခုလို့ဒီပြောရရတယ်ဟိုမှာစောင်းထားဒါပေမဲ့တကူရှိကလက်ရှိမှာနောက်ဆုံး၅ပွဲသက်နိုင်ပွဲပျောက်ထ
ကျွန်တော်တို့ရန်ကုန်မင်းနိုင်ဖို့ရခိုင်နှုန်းများမလို့နေတယ်ဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့ဆွေးနွေးတင်ဆက်မှုကလည်းတော်တော်လေးလေးဟိုကောင်းပါတယ်တော်တော်လေးလေးဟိုပြည့်စုံနေပေါ့နော်ဒါပေမဲ့ကျွန်တော်ဆွေးနွေးတင်ဆက်မှုအပြင်ပေါ့နော်နောက်ထပ်ကျွန်တော်အစီအစဉ်တစ်ခုရှိသေးတယ်ဒါကတော့ကွင်းတွင်းအခြေအနေတွေကိုပရိသတ်တွေသိရှိစေဖို့အတွက်ပေါ့ဒါကွင်းတွင်းအခြေအနေနဲ့ပတ်သက်
Yangon United at the Magwe then or Shimia Gazaja met the one Gazago at Dreamhave Pipare. D then at the Yasu, Nom Yaman Nation, Elia, AIG at the Nathan Pirata, Ray the G, Addressi Shulogama, Poison to Kufin and Lepchelan, I marry. Okay, Waku Quinichin, Upiame, so in Moya, the Pirata, Napagazada Mari, Dre, Shimia Lucasa, Gamet, Chinit, whom I Yangi Vare. Okay, Waku, so in Okuna, Manapagazada, my brother, the Yoshi Life Pirata, Ray the Dilagina, do lay by Jishu, pick all I have. Okay, well, going in Lashi, Chinego, Tinsa Bidore, Yaki can pure, two inches in Shivare, Zori, Uday, Guanaway, Slashi, Bono, Gazama, and Nagale, who can be put upon not Sangam Lobel, Lashi, Yadi Udu, Chinegal, and Nelly Moon, Ninga, Ninishwatari, Nesu, Lissu, Gazama, Nanga, or Tame, Gazato, Amaponsanita, Shia, Lashi, Bono, not her, who Tinsa Moon in the Monocon, when he had Hutopolam, Lucina, Patabio, Nella. ပြောပြပြပါအောင်ကိုဟုတ်ရန်ကုန်တင်းကတော့သူတို့ဘွဲ့ထွက်နေကြကစားမစင်းတိုင်းတစ်ခုရှိတာခက်စစ်ကတိကသာမွန်ဂါလိုဒီနေ့မှာမပါနိုင်ဟုတ်ကဲ့အဲ့တော့အားနေချက်လေးမယ်အဲ့ဒါလေးဖြစ်သွားအောင်ဘာလို့ဆိုမွန်ဂါလိုမပါတဲ့ဘွဲ့ဆိုရန်ကုန်ကခန်းစစ်ပိုင်းနယ်လီဂျုံကန်လေးရှိတယ်ခန်းစစ်ပိုင်းဂျုံကန်လေးဆိုတော့ခန်းစစ်ကိုစားကစားမားတွေစင်းကွင်းနဲ့ခစားကွက်ပြန်တဲဘွက်ခက်တာမ
ဟုတ်ကဲ့ဟိုနောက်တစ်ချက်ဟိုသူတို့ဘွက်ထွက်နေကြကစားမရည်ရယ်စုဖွဲ့လာလက်စစ်မှာလည်းစီလင်းအရှိမယ်အီးမေးလ်ရရှိမယ်ဒါကတော့သူတို့ရဲ့ရန်ကုန်အသင်းရဲ့ပုံမှန်ဘွက်ထွက်နေကြကစားမစင်းပဲဘာမှအပြောင်းလဲမရှိဘူးနောက်သူတို့ရဲ့ကျွန်တော်တို့သတိထားမင်းတို့ဒုတိယရည်ဒီဘက်မှာဒီသူတို့အသင်းခေါင်းဆောင်ကျွန်တော်တို့ခြေစနှုတ်ခေါ်တဲ့ကိုပေါ့ဘာနိုင်တော့မယ်သူ့နေရာမှာဒီရန်
ဒီမှာပေါ်ထုတ်ခွင့်ရရနေတဲ့ရန်လင်းအောင်တို့မင်းကျော်ခန့်တို့ကြော်စင်ဦးတို့လည်းအတိုင်းအတိုင်းပြုလုပ်တဲ့ခြေသွန်းပြကြတယ်တစ်ဖက်ကဒီမှာဂွေသင်းကတော့သူတို့ကဒီနေ့မှာဒီအောင်လေးနေနဲ့လှုပ်ထားတယ်ဘာလို့လဲဆိုတော့နောက်ပိုင်းမှာရလက်ဆူးနေတဲ့အသင်းနေရနေပြီးတော့ဟိုရလက်ကောင်းပြန်ရဖို့ပြင်ဆင်ထားလို့ပြကျွန်တော်တို့ယူဆပါတယ်ကိုယ်တော်မနေရာမှာတော့ကြော်စင်ဖြစ်ပြီးနောက်
နိုင်ကျော်ရှိမယ်။နောက်ဒီဇင်းမင်းထွန်းရှိမယ်။အဲ့လိုစုံမင်းအောင်ပေါ့နော်။ကစားမားတွေပေါ့ထား။ဒါပေမဲ့သူတို့မမောင်ဆိုးတော့မပါဘူးဗျ။ဟုတ်ကဲ့။ဟိုအပြောင်းလဲလှုပ်ထားလို့ရယူစားပါတယ်။နှစ်သင်းစလုံးအရဟိုလူစင်းရကြည့်မယ်ဆိုတော့ရန်ကုန်ကတော့သူတို့ခိုးစင်းဆက်လို့ပြောလို့မယ်။စေးလာပွဲပွဲပြေးတဲ့လှုပ်ပြီးတော့ပြန်ပါလာပြီ။အဲ့တော့ဂိုးမြန်းတွင်းမလားပေါ့နော်။ဟုတ်ကဲ့။ဟိုအရင်နှစ်ကတွေ့တော့ရန်ကုန်ကသူ့အင်ခွင်းမလားသူမဂိုးရောငါးဂိုးနဲ့နိုင်ဘူးတဲ့ဗျ။အဲ့တော့စက်ခွန်ပထမအကြိုကဖြစ်လိမ့်မယ်ဗျ။ဟုတ်ကဲ့။အဲ့တော့ဟိုရန်ကုန်ကအိမ်ခွေးနေနဲ့ကစားရင်တော့မကွေးဟိုအတိုင်းတာတော့တော်လေးဟိုတော့အခက်တွေ့ရအောင်လုပ်နိုင်တယ်ဘိုးပြက်တွေလည်းနိုင်ထားတယ်ပေါ့နော်အဲ့တော့ဒီနေ့မှာသူတို့လူရင်းနဲ့ရမက်ရမလားအကေဒီနေ့မကွေးကိုနိုင်ပြီဆိုရင်ရတနာဘုံပွဲမှာသူတို့တော်တော်လေးဖီးယားရော့သွားမယ်လို့ထင်တယ်ဗျဟုတ်တယ်ဘာလို့လဲဆိုတော့ဒီနေ့မကွေးနိုင်လိုက်ပြီဆိုရင်ရတနာဘုံပွဲနိုင်ရင်နောက်မှာအသင်းကြီးကမကျန်တဲ့လောက်ပဲဖြစ်သွားသုံးပွဲမှာမြောက်ဝလီရှိမယ်စကန်းရှိမယ်ဆိုတော့သူတို့တော်တော်လေးအခွင့်အရေးကောင်းသွားပြီကျွန်တော်တော့ရန်ကုန်သင်းတော့အမှားရင်းတော့လုတ်သွားမှလည်းတော့မရှိဘူးလို့တော့ထင်တယ်ဗျဟုတ်ကဲ့ပါဘုရားအနေနဲ့ပေါ့နော်ကျွန်တော်တို့ဒီနောက်ဆုံးအနေနဲ့ပေါ့ဒီနေ့ပွဲစဉ်မှာဆိုရင်ဒါမကွေးသင်းနဲ့ရန်ကုန်သင်းတို့ပွဲစဉ်မှာဆိုရင်ကျွန်တော်ပထမကြော်တော့ဆိုရင်မကွေးသင်းကဒါတော့ဒီကိုကိုမရှိနေပေါ့နော်အနိုင်ရရှိခဲ့တယ်အခုဒုတိယကြောင်းမှာဆိုရင်ရန်ကုန် United အသင်းနေနေပေါ့နော်အနိုင်ရရှိဖို့အတွက်မဖြစ်မနေလိုအပ်တယ်ဆိုတော့ဒီနေ့ပွဲနဲ့ပတ်သက်ပြီးတော့ရန်ကုန်အသင်းနေနေဘယ်လောက်ထိဟိုအသာစီးရရှိသွားမလဲအဓိကတော့ပွဲရလက်လေးပေါ့ဒီလောက်သုံးသက်ပေးပေါ့ပွဲရလက်လေးကအရင်ဆိုရင်တော့ရန်ကုန်အိမ်ကွင်းဆိုရင်တော့သူမြတ်တုကွင်းမှာကစားရတာဟုတ်အခုကအဲ့တော့ဒါဟိုမှာကွင်းကအချင်းကြီးမိုးရွာတဲ့အတွက်မပြီးသေးတဲ့အတွက်ဒီသူဝနာကိုပြောင်းသွားပြီပေါ့နော်သူဝနာပြောင်းရတယ်ဆိုတော့အခုကမိုးတွင်းလည်းဖြစ်နေတယ်ဆိုတော့စီးတဲ့အတိုင်းပဲရာသီဥတုဖောက်လာလို့ရှိရင်တော့ဘောလုံးဝဲတပွဲကဒါအနေနဲ့များတော့နော်ဒီကြားထဲမှာဒိုင်နူကြီးတွေပေါ့နော်ဒိုင်နူကြီးတွေကိစ္စတွေရှိမှအခုလိုပေါ့မိုးရွာနေတဲ့ချိန်အခုချိန်တော့မရွာသေးဘူးအကန်လုံးမှရွာလာခါကျတော့သူတို့ကစားကွက်တဲဖို့ပြုတ်ဖို့တွေမရတာဒါလေးတော့ရှိတယ်ကိုရီးယားတော့ပြည်သက်နေနေရတာဒါဘောလုံးဝဲကိုကောင်းကောင်းကန်ကန်လေးကြည့်ကျင်တယ်အရင်လည်းဒီလိုပဲပြောခဲ့တာပြည်သက်တယောက်နေနဲ့ဘောလုံးဝဲလေးကြည့်ကျင်တယ်အဲ့တော့ဘာပဲပြောဟိုဟုတ်ပြည်သက်နာဖြစ်မဲ့ဟာမျိုးလေးတွေရှောင်ကြည့်ပြီးတော့ဗောနော်တကယ်တမ်းခုနညီလေးတို့ပြောသလိုပေါ့နော်စည်ရင်စီအရာဒီ
ตามเมลุปเยอะเลยยาเลยดังนั้นโหบ่ลงสุดากูรู้ปิ้วนี่ดูล่ะเนาะก็บ่พลาบ่นะมาอนุญาตเปียงนี่ล่ะเนาะไอ้ตัวบาผิดตัวมั้ยสุดากูรู้ว่าดังนั้นอนัยสุยเนาะยางกัวก็อนัยตัวมั้ยดูล่ะอยู่ซะบาดโอเคบ่กวนละวันนี้น้องสมมุติอันนึงเนี่ยเลยต้องตัดไปบ่กูชาละไปนะปัดตัดไปบ่ครูดิยาเล่สุดาเนี่ยมาเลเซียลีมาเอาไว้มาอะหาต้องหวยปันคันเนี่ยแล้วทิ้งทางไปซะทิ้งซะโอเคโหดีก็တော့เตียวเนี่ยเตียวลีซาหมู่ปูชื่อได้
ကျွန်တော်စိတ်တွေနှစ်ခါလားမသူရှိဘူးပေါ့နော်ဒါလည်းအဲအဓိကဟိုအသင်းနေနေတည်တဲ့ပို့ပြီးတော့စီကံတကြပို့ကစားဖို့လို့တို့ထိုင်လို့ကြီးနေရလေတည်တဲ့ပို့ပြီးတော့ကျွန်တော်တို့သတိထားယူဆိုင်ဖို့ ဒီနေ့ပွဲလေးရလက်ကတော့ပြောဖို့ခက်တယ်ဟိုရန်ကုန်အသင်းစိတ်ထဲမှာတော့နည်းလေးသာရနေပဲလို့တော့ခံစားရတယ်ဗျဒါမဲ့ဒါလည်းပွဲထဲမှာဘာမှမဆိုလဲဖြစ်သွားနိုင်တယ်တော်တော်လေးတော့စိတ်ဝင်စားဖို့တော့ကောင်းပါလိမ့်ဗျဟုတ်ကဲ့ပါဆိုတော့ဒါပရိသတ်တွေကိုဒါအခုကျွန်တော်တို့ကားနေပြီးတော့ဒီကျွန်တော်တို့အခုရှင်ပြန်ကစားမယ့်ပေါ့ကျွန်တော်မကွေးသင်းတဲ့ရန်ကုန်ယူနိုက်တက်အသင်းတို့ရ
ဒီကချက်ကတော့ကျွန်တော်တို့ရှိကအစမ်းမက်ဆေ့ဘေးပို့ရခါမှာဆိုရင်ရလက်တွေကိုအတိအကျဘေးပို့တဲ့ခါမှာကျွန်တော်အမှန်ဆုံးနဲ့အမြန်ဆုံးရောက်ရှိလာတဲ့အဖြစ်မှန်သူပြည်သက်9ဦးကိုတာလင်ကျွန်တော်တို့ကတက်ဆိုင်ရာမွေဖြည့်ကန်9000နဲ့ကိုပြန်လည်ပြီးတော့ဖြည့်သွင်းပေးတော့မှာလည်းဖြစ်ပါတယ်ခင်ဗျအဓိကအချက်ကတော့ကျွန်တော်ရှိက
အာဒါဝါနာရဲ့ပေးသမျှအားလုံးပဲမင်္ဂလာများနှစ်ရောင်၁၈အမ်ပီတီမြန်မာရှင်လီးပြိုင်ပွဲစဉ်၁၈ရက်တနင်္ဂနွေနေ့ပွဲကောင်းတဲ့ပွဲဖြစ်တဲ့ရန်ကုန်နဲ့တင်းနဲ့မကွေးတင်းတို့ပွဲစဉ်အားလုံးဒီနေ့ဇူလိုင်လ၁ရက်နေ့မြန်မာစံတော်ရင်ညနေ၄နာရီမှာရန်ကုန်မြို့တူနာအာဒါကွင်းမှာစတင်ရှင်ပြိုင်နေပြီလည်းဖြစ်ပါတယ်ဒီပွဲစဉ်ဟာအမ်ပီတီအားဦးဆောင်နေတဲ့ရန်ကုန်အသင
Thank you.
ကိုယ်တင်းလည်းပြီးတော့မြောက်ကြတာလေတောင်မှာရှိတဲ့နန်းသားကျော်ခက်တဲ့ကကြော်စာလေးကိုပဲပြန်ပေးထားတယ်မြတ်လေမှာရှိတဲ့စွန်းထောင်းစပြိုးဝေညာကျမှာရှိတဲ့အသင်းဝင်နဲ့ပြန်တွဲပေးထားတယ်စပြိုးဝေပဲတောင်မှာနေရထားတယ်မြတ်တယောက်ထက်ကျော်ဘူးကျူးသားတယ်ရန်ကုန်တင်းစားမရီကပန်းနိုင်မှုပြည်နေပဲပြန်ပြီးတော့တားဆီးထားခဲ့တယ်မြတ် ကတော့နန်းနေဂျိုရှုပေးထားတယ်တက်စီကနေပဲလိုက်ပြီးတော့ဆယ်ထားတယ်မြတ်ဒါပေမဲ့ဘောလုံးကပေးကြများသွားခဲ့တဲ့အကြောင်းဂိုးလုံးပေါ်ပဲဖြစ်တယ်မြတ်ရန်ကုန်တင်းကဒီနေ့ပွဲစဉ်မှာတော့အဓိကကစားသမားတွေကမှာမွန်ကာလူပါဝင်နိုင်ခြင်းမရှိခဲ့ပဲနဲ့တက်စီမှာတော့ကစားသမားအပြည့်အစုံပွဲထွက်လာတော့တို့ရတယ်မြတ်ကိုသမားနေရာမှာကျော်စင်ထက်ခန်းစင်မှာနန်းဝင်မင်းတင်းစောစောမင်းထွန်းမင်းကျော်ခနုပွဲ
Emmanuel ဝတ်ထွက်လာခဲ့တာလည်းဖြစ်ပါတယ်။ကျွန်တော်စေလာနောက်နဲ့ပြန်တွဲပေးတာလေစပြိုးဝေဟန်တာပြီးတော့ရှီကိုပေးခဲ့မလဲ။နန်းဝင်မင်းဖြစ်တော့ရောက်သွားတယ်မြတ်ကျွန်တော်မမောင်လင်းတောင်မန်းနေပြတော့ဆွဲလာတယ်။မမောင်လင်းပဲအချင်းနဲ့ကြည်လာတယ်တယောက်ထက်ချောက်ဖို့ကြိုးစားတယ်ရထားတယ်မြတ်အရေးတော့ဝင်လာခဲ့တယ်။တယောက်ထက်ခေါက်ဖို့ကြိုးစားတယ်။မကွေးတင်ရဲ့ကစားမားတွေကခဲခဲစင်းနဲ့လိုက်လံပြီးတော့လူဦးထားတယ်မြတ်ကျွန်တော်နန်းနန်းကျော်တောင်ရောက်ဆွဲသွားတယ်မြတ်နန်းနန်းကျော်ပဲတယောက်ထက်ချောက်ဖို့ကြိုးစားတယ်။သိန်းစော်ရှိရနေပပနဲ့နဲ့ပဲခန္ဓာကိုခုပြီးတော့ပြည်တံမောရအောင်လိုက်တယ်မြန်ဒီနေ့မှာရန်ကုန်အသင်းရဲ့တိုက်စစ်ကိုဦးဆောင်လာခဲ့တဲ့စီလာတော့အသင်းရောမကွေးအသင်းနဲ့ပြန်ပြီးတော့ရင်ဆိုင်နေရတာလည်းဖြစ်ပါတယ်မကွေးအသင်းမှာကာလာတန်ကြာကျင်လေခဲ့ပြီးတော့မကွေးအသင်းရဲ့အားထားတဲ့ကစားမတူဖြစ်အားလုံးရဲ့အတိမပြမှုကိုရရှိခဲ့သူလည်းဖြစ်ပါတယ်။ဒါပြင်ရန်ကုန်တင်းရဲ့ကွင်းလေအထိုင်နှစ်ယောက်ဖြစ်တဲ့စပြိုးဝင်နဲ့အစွမ်းထောင်တို့ကလည်းအတင်းဟောင်းနဲ့ပြင်ပြီးတော့ရင်ဆိုင်နေရတာဖြစ်ပါတယ်။ရန်ကုန်တင်းရဲ့လူငယ်ကစားမဘွားကိုဖြစ်တန်းမှုတဲ့အစွမ်းထောင်နဲ့စပြိုးဝင်တို့နေတဲ့အတင်းဟောင်းပေါ်မှာဒီနေ့ဘယ်လောက်ထိတုံ့ပြန်သွားနိုင်မလဲဆိုတာလည်းစောင့်ကြည့်ရမယ်ဗျာ။ညာချမ်းနေပဲနံဝင်မင်းရှို့ပေးထားပြီးကျော်စော်လင်းခေါင်းတိုက်ပြီးတော့ပြန်ဖြတ်ထုတ်ထားတယ်ဗျာ။ဒါပေမဲ့နန္ဒကျော်လိုက်လံပြီးတော့ထိန်းဖို့ကြိုးစားခဲ့ပြီလေ။တရုတ်ကြီးကများသွားပြီးတော့လက်ပြပေါ်ရန်ကုန်သိရမယ်မျှခွင့်ရမှာဖြစ်ပါလေ။နာဝင်မျိုးရှိကိုမျှောက်ကြပေးတာလေအီမန်နျူအယ်ဧရာလည်းမပေးတာပြီကိုမကျော်တင်ဖြူရှစ်ထွက်ပြီးတော့အမိဖမ်းထားတယ်မြန်မကွေးတင်ရတော့ဒီပွဲသမားကစားမချိုးအပြောင်းလဲလောက်ထားပြီးတော့ကိုသမားနေရာမှာကျော်တင်ဖြူခန်းစစ်မှာကျော်တင်လွင်ဝင်မိုးကျော်ကျော်သားလေးနဏကျော်တို့ပွဲထွက်လာခဲ့တယ်မြတ်ကွင်းလင်ထိုင်နေအောင်နေမှာစွန့်ထောက်အောင်နေစပြိုးဝီတို့ရှိနေခဲ့ပြီးတော့နောက်ကျန်တိုက်စစ်နေရာမှာစီမင်းထွန်းစိုးမင်းအောင်နဲ့နန်းနေကျော်တို့ပါဝင်လာခဲ့တာလည်းဖြစ်ပါတယ်အထောင်တိုက်စစ်မှုဖြစ်ကတော့သူတို့ရဲ့ပင်တိုင်ကိုသွင်းရှင်အောင်မြင်ထွန်းကတိုက်စစ်မှာတော့ဥဆောင်လာမှာလည်းဖြစ်ပါတယ်ကိုသွင်းနန်းနာကျော်ရှိတို့တစ်ခါပေးထားတယ်ရန်ကုန်ခန်းစစ်ကသိန်းစော်ရှင်းထုတ်ထားတယ်မြန်ဤမန်နျူအယ်ပြောက်ထက်ကြော်ထားတယ်မြန်ဒါမလဲဒီဘက်ကစပြိုးဝေပေါပန်းနေနေပဲလိုက်လံပြီးတော့လူဦးထားတာဖြစ်ပါတယ်ကျော်စာလေးညာချမ်းမှာရှိတဲ့ကျော်တင်လင်းရှိဦးပြရမှာကျော်တင်ဦးနဲ့ထိပြီးတော့လက်ပြပေါ်မကွေးတင်အမျက်ခွင့်ရတယ်မြန蘇明陽秀逼他的這邊都拿來扁對他的喵焦天輪這要他靠不住他的焦天輪呢踢逼到那邊把喵昏壓的喵
ဒီနေ့ပွဲတွေကွင်းလေးတန်လူကြီးကတော့ဦးကျော်တရားဟာကင်တွင်နေတာဖြစ်ပါတယ်စီစဉ်နေဆက်သူတွေအနေနဲ့ကျွန်တော်အွန်လိုင်းဝင်းတဲ့သူကိုကျော်မိုးပိုင်တို့ကစီစဉ်နေဆက်သွားမှာလည်းဖြစ်ပါတယ် Yangon tim jaya thare. Yangon tim bayu lom ni de. Yangon tim eh, chini chini de. Kusi upchat de nare. Kui tim abe. Bi yan eh upchat upuan angkere, niya. Lashi ni thamaro. Champion chise bojua. Naibu mepi mene yau bojua luan ni de. Yangon tim aro. Kui tim ko. Salah pihak bi kesan ini dalam yang tuan ni ada, ya. Khusus nak kui temen nama bi yulau thari. Jadi nacho bi nak bi yulau thari. มุจโจ้จอดตอนเล่นผมเปลี่ยนมีปีท่าเลยครับเนี่ยจอดตอนเล่นนี่สั่นเท้าสั่นเท้าในวิวมุจโจ้มุจโจ้เชี่ยวพิจารณาเลยวิศนุยังคงเดินอย่างเป็นยาตัวเลยเล็บเจ็บบ่ยังคงเดินอย่างชีตัวเลยเนี่ยวิศนุน้องนั่งเว้ยมีเล็บเจ็บบ่เจ้าชาท่าเลย ดังก็ติงโซชิวเก็บติงทาร์เรกเนี่ยมาเวดินยาวไปกองไต่เพื่อทุกทาร์เรกจังกุ้งติงเวดินแม่เปียยาตัวบีเวดินแม่ไปอยู่ทุกทาร์เรกเนี่ยเวดินแม่ยาชีทาร์เรกเวดินชิวเก็บทูบีเลยเอาดังก็สองมิถุนกุฎมาเนี่ยเปียบีไปอยู่ลูกเล็กเนี่ย จังหวะนี้ได้เต้นในการรอและชีพเวลาซ้ำและชีพเพื่อนสักชีพที่มารอมาบีซีไอเส้นที่เนี่ยมาจัดดีเนี่ยบีดูดีอันนี้ก็เชื่อในเด็กเต้นกูนั่นมาพิจารณามาบีซีไอเส้นที่เนี่ยมาอุตส่าห์นี่เลยครับเนี่ยอาจารย์มุลุเล่นแชมป์เพื่อนสินิดาในอาชีพต่อมาสุบะก็น้องสักชีพในวันนี้ชนะลีแชมป์เพื่อนสู้กูอาชีพต่อมาพิบีในเพื่อนสินิดาเลยแชมป์เพื่อนสู้ด้วยกันกูเยี่ยบไปเลยเพื่อนสินิดาเพื่อนพิบีไปเลย คุณสนองกูดมาจ้อซิมพิวชนิดจีนี่เลยคุณสนองมาโกยเต็มไหมสวยพิวคุณสนองมาโกยเต็มไหมครับเนี่ย เอาแต่มาแบบไปอยู่เนี่ยใช้เสื้อพิลล์นี่เลยคุ
Uzono Sapio with Shield Landing Nari. People who are Didi Tadao, Yanni getting it. Lashi, Yang United, the Nation Bianni, them waiting out, Lashi, Mapizia, Saint Chonia, my Yadi Nibio, Tuni Negale, Yadi Tanganima, Saint Nia, Yashi Buddha, the deep poisoning out, and I don't mind the Pimini Yashi Buddha, Luani, up your party. Who's on Yango de Momonwe, Shu Pettinare, within Piatu Bio, within Yashi Dora Momonime, Bolobia said Hare, Molly, and then waiting up a Piatu talking. Was not a nine jaw. Was not waiting up to them. Why are she doing that? A bit of a motor within our dangles of one and nine jaw. Not so can you make me up? ကျွန်တော်ရန်ကုန်တင်းကကွန်တက်ဖြတ်ထုတ်ခဲ့လို့လက်ပြပေါ်မကွေးတင်ရရှိမယ်ခင်ဗျာလက်ပြပေါ်နာနာကြောင့်နှောက်ချထားတယ်နာကြောင့်ပဲပြန်ယူထားတယ်ဘူရှိကိုဖြတ်တင်တယ်အောက်တန်းကစောမင်းထောကွန်တက်ဖြတ်ထုတ်ခဲ့တယ်ခင်ဗျာကုစောတော့မကွေးတင်ပဲပြန်ရသွားပြီမကွေးတင်ပဲတယောက်ကိုပေးယူလို့တယ်မကွေးတင်ပဲစွမ်းချောင်းလှမ်းကန်တယ် ကျော်စင်မိခင်ဗျာဒါပေမဲ့ကြံချက်ကဘောမရောက်ဘောမတက်ခင်ဗျာရန်ကုန်ဒေကူသမားကျော်စင်ဖြိုးကန်တင်ထားတဲ့ကုစွန်တော့ရန်ကုန်ဒေပဲဘောလုံးရရှိထားတယ်ရန်ကုန်ဒေပဲဆိုမယော ရှန်ကုန်တင်းကထထုံမှုမှာအနေငယ်တိုက်ခဲ့တဲ့အတွက်မကွေးတင်းကပြတမောရရှိခဲ့တဲ့ကုစွန်တော့မကွေးတင်းပြတမောကိုလှမ်းကန်တင်ထားကုစွန်တော့မကွေးတင်းပဲပြန်ရသွားပြီမကွေးတင်းပဲကွယ်လက်မှာပဲချိတ်ဆက်ပြုတ်လုံးနေတယ်ကုစွန်တော့ရန်ကုန်တင်းကပဲဘောလုံးကိုပြန်နေပိုင်ဆိုင်ပြီးတော့နားလည်မှုတွေလွဲနေတယ်ခင်ဗျာ ကျွန်တော်တို့ပြန်ရသွားတဲ့ဘောလုံးကိုဝန်လွင်ပြေးလို့တဲ့ရှုပ်ချက်တင်ထားပါမယ်ဝေတင်ရအောင်ကံတန်းကစားသမားတွေကအေးရဖတ်ထုတ်ပေါ်နိုင်တယ်နော်နောက်ဝေမရှုပ်မပေးထားလေမြန်ဒီရတော့ပြည့်တယ်ဗောဂွေတင်ကိုကံဝင်ပေးထားလေဖြစ်ပါလေစီလာကျော်တင်ဖြူနေ
ကျမတို့မကွေးတရားလူပေးမာနေဝင်မီခိုင်ဆွဲပြီးတော့ပေကျောင်းပြန်ပေးတာနေနာမည်လေကျော်စင်လူပေါ်ပန်းတဲ့ပဲကုသမာကျော်စင်ဖြိုးနေပြန်ပြီးတော့ချိန်ဆက်ထားလိုက်တာလည်းဖြစ်ပါတယ်ဆိုတော့နာဝင်မီဒီနေ့မှာဘောလုံးလူဝင်မှု၄ဂျင်လောက်ဒီပြုလုပ်ထားခဲ့ပြီးတော့ကျန်ပေတင်းရေးတိုက်စစ်စင်မှုတွေကိုအကောင်းဆုံးဟန်တာထားတာလည်းဖြစ်ပါတယ် ဒီနေ့မှာရန်ကုန်တင်းကလင်းမြန်နဲ့ပြန်ပဲတင်းရဲ့ခန်းစည်းကိုထိုးအပ်ဖို့ကြိုးစားခဲ့ပြီလေတစ်ဖက်ကမခွေးတင်းကလေပါနမှုအပြည့်နဲ့ဟိုရှင်ပြန်ကစားနေရဖြစ်ပါလေဆိုတော့ကျော်စင်ဖြူရဲ့ရှေ့ကိုကံဖို့ကြိုးစားမမောင်းလေးပြင်းဝင်ပိတ်သွင်းခဲ့ပြီးတော့ဂိုးကန်ခေခဲ့လို့သာဂိုးလုံးပေါ်ဖြစ်သွားခဲ့တယ်မြန်ကျော်စင်ဖြူရဲ့မလိုအပ်တဲ့စွန်းစားမှုတစ်ခုအနေနဲ့ခွေးတင
Kozuki Kano Shino Tari. Rega Magwidia Nanajo, Teta Tari, Miakuno Swantao. Shima Shide, Sumio. Jordan Lee, Santao, BMP game, Lua Miau. But my Joe, Tita Driston, the other Magwidia, Jango Dingu, Kano PRB gave you. Dudawing Zama, Chotone, Twingo Gune, the Google Machine, and I actually gave you. But my Yadi Wama. So when we see the Yango De Sanjin Gong, Chupia target on everybody. But not Jordan Wu, Chinichi Dari. She'll beat Abby.
We can take a shadow tarim. Now, anyway, now we may eat a pea dabby. Good no goes to keep you at Harry. Yangon Diabi. Follow letter with Judama. So me on Chi Jake Legate is with a pit and ball. Shango United Dune and Yak can we be like everybody? ပြေတော့မမောင်းလေးတိုက်ကန်တာပြီကိုယ်မှာကြော်တင်ပြုံနေအောင်မမနဲ့ပဲမိဖမ်းထားတယ်မြန်နောက်ဝင်မင်းကျူတိုင်းကန်ပြီးထားတယ်စီလာတယောက်ကိုကြော်ပူကျူးသားလေးဘာကကြော်သားလင်း အောင်ဆုံးရှင်းထုတ်ထားခဲ့တယ်မြန်ဒီနေ့ပွဲစဉ်ရန်ကုန်တေးအားနိုင်ရလက်ရရှိမှသာတစ်ဖက်ကရှန်တင်းရဲ့ရလက်ကိုစောင့်ကြည့်တယ်အမလို့ပဲနဲ့အမပေးသေးအားကိုလွတ်လွတ်ကျွတ်ထမှန်ဥဆောင်ကွင်းရမှာလဲဖြစ်ပါတယ်ပြီးခဲ့တဲ့တစ်ဖက်ကရှန်ရတဲ့အသင်းကိုဝေယူကမှာကိုမရှိသေးကစားခဲ့ပြီးတော့အမပေးသေးအားရဲ့ဥဆောင်ကွင်းကိုဆက်လက်ထင်းထင်းခဲ့တဲ့ရန်ကုန်တေးနေနေပွဲစဉ်မှ
Jauh dengan cina cina lagi, suai lagi. Dia utah jauh hari. Kau tu nak bebu sama luar meja pun ni. Kau ini apa? Aumian tu. Dia utah jauh hari. Baga tinggi tu, kau tu tasi bilang. Yang kau tanya, kalau macam tu punya video, dia utah ke dalamnya iman juga. Yang jemah sini memang luar. เรามาชี้ได้เจริญแล้วสี่ล่ะอีเมนยูเนตรีอะมาน่าเลยมุดเลยตัวเลยเนี่ยคุณเอาเซมิทอลคุณลงยาบุจูด่างเกมเลยยังงงที่สามารถเรียนไม่รู้ยาอุทาเลยเนี่ยคุณต้องมาหนีไปมาลงยาชี้ได้จีด่าเลยเดี๋ยวเล่นได้เลยชิมาชี้ได้ที่บอกเนตรีอะมา บอลมาแล้วดูอะไรไม่ยาวตัวเก่งเนี่ยทำไปเลยยังงูที่นี่บอลมาแต่บุยยาวไปแล้วคุยดีมากกว่าสั่งเลยพี่อาบิวชูด้านนี้เนี่ยมีเจ้าแค่ชิวปีเลยนั่นน่าจะชอบพี่อาบิวนั่นด้าตัวเลยเนี่ยยังงูที่นี่เลสีเชนีบอลมาแต่บุยยาวไปแล้วมาคุยดีงูเราชอบพี่อาบิวนั่นเกี่ยวส่วนไปเลยคุบากันดีมุไม่ไม่ยาชีทานยังไม่ชีเวเน่คุยดีงูคุบากูรอที่เอาเด็ดเช่นเจ้ามุรีปีโลนั่นยังไม่ชีดีเอาเราตุยอะไรเนี่ย Yeah.
ကိုယ်တိုင်ရှိကိုကနေပေးတာတွေခေါင်းလိုက်ပြန်ချတယ်စမင်းထုံးရန်ကုန်တင်းပြန်ပြီးတော့ရှင်းထုတ်ထားတယ်မြတ်ကိုတို့တော့စိုးမရောက်ရောက်ဖို့ကြိုးစားတယ်ဝေဒင်းအမေတိုက်စစ်ကအောင်မြင်ထုံးစမင်းထုံးရောက်ဖို့ကြိုးစားခဲ့ပြီမလဲရန်ကုန်တင်းခန်းစစ်ကိုမကျော်နိုင်ခဲ့ဘူးမြတ်ကိုတို့တော့စိလာဒီနေ့မှာပွဲပြပြည်တန်ကနေလွတ်မြောက်ပြီးတော့အတင်းမှာပြန်ပြီးတော့ပါဝင်ရရခဲ့တဲ့စိလာလက
မြေကျော်ကန်ရှိကိုဖျက်တည်ပေးမှုတွေစွန်ထောင်းအီယာထိတ်ကပဲရှင်းလုပ်ထားတယ်မြတ်ဝေရည်လက်ကန်ထားပြီခံစင်းနဲ့ထိပြီးတော့မကွေးသိရင်ဂိုးမှာကျော်စင်ဖြိုးစီပဲရောက်ရှိသွားတယ်မြတ်မမောလွင်ကွင်းလေးဝယ်ပေးထားတယ်မြတ်ခန်စိတ်ကလည်းပဲမင်းကျော်ခန့်အရာတွေမပေးထားပြီမခွေးကြီးကစားမားတွေကရှင်းထုတ်ထားတယ်မြတ်ခုတော့နန်းတန်းကျော်ချီတို့ရောက်ဆွဲသွားတယ်လက်ပြပေါ်ရန်ကုန်တရားမြှောက်ခွင့်ရပါလေဖြစ်ပါတယ်တိတ်တော်ရှိကိုကနေပေးထားတယ်မြတ်ကုမခွေးတရားရှိကိုတော့ဆွဲပါလေစိုးမရောရထားသည်မြတ်အိတားလေးရောက်လာခဲ့တယ်ရှိကိုပြန်ချိုးပြီးတာပြီရန်ကုန်ခန်းစစ်ကအသေးတောင်ရှင်းထုတ်လိုက်ရတယ်မြတ်ဒီနေ့မှာရှင်မြန်ကစားနေတဲ့ရန်နာဘုတ်တင်းနဲ့စောင်းသမီးမာတင်းတို့ပွဲတင်မှာတော့ရန်နာဘုတ်တင်းကနှကိုကိုမရှိနဲ့ဥဆောင်နေရလို့သိရတယ်မြတ်ဆိုရင်မောင်လွင်ကိုလည်းပဲချိတ်ဆက်ပေးပြီးပြုလုပ်ထားတယ်ခင်ဗျာမောင်လွင်ပဲကိုလည်းမှာပဲဒီစတော့ဝေးတဲ့ရရှိသွားတယ်ခင်ဗျာဝေးတယ်မဲချင်းနေကြည့်နေတယ်ဆုံးမအောင်ပေးတာခင်ဗျဆုံးမအောင်ပဲဆုံးမအောင်ပဲဘူရှိကိုဖြတ်တင်ထားတယ်ရန်ကုန်တင်းကနောက်တန်းကစားသမားတွေကပြန်ပြန်ပဲကောင်းတိုက်ဖြတ်ထုတ်ထားတယ်ခင်ဗျဒီစတော့မခွေးသိမ်းပဲပြန်ရသွားပြီရန်ကုန်တင်းပဲဒီစတော့ညီရဲပဲဘောလုံးကိုလည်းရယူပြီးတော့ကွင်းလည်းကအချိန်ဆက်ပြည့်လို့နေခင်ဗျဒီစတော့လက်ရှိကျွန်တော်ပွဲကစားချိန်33မိနစ်ကျော်လွန်တဲ့အထိကတော့ထိရောက်တဲ့ဂိုးပေါက်ချင်းချောက်မှုမျိုးကတော့တစ်ဖက်နဲ့တစ်ဖက်အပြန်အလှန်ရရှိထားခြင်းမတွေ့ရသေးဘူးခင်ဗျာ။ကျွန်တော်မကွေးတဲ့ကဂိုးသမားကျော်စင်ဖြူဘောလုံးမဲ့အသားရဖမ်းယူထားတယ်ခင်ဗျာ။ကျော်စင်ဖြူချင်းနေကြည့်နေတယ်ကျောင်းတဲ့ကောင်းတိုက်ပြီးတော့ဘေးပြုလုပ်ထားတယ်
Yangon thing up to them, Yashi, you know. Pidamo, now that Kazadama, Somento, Gang Tari, Gule Banga, Dainzo, Baby Lotari, now with me. She will cut in Tari, she machinery. ကျန်လေးအောင်ကန်တင်ထားတယ်ဝေတင်ကနောက်တန်းကစားသမားတွေဖြတ်ထုတ်ထားတယ်ဘောကွင်းလက်ထိကိုရောက်ရှိကြခင်ဗျာဒါပေမဲ့လက်ရှိအချိန်ထိကတော့အတွက်အသင်းစလုံးမှာဆိုရင်တော့ဝေရရှိဖို့အတွက်တော်တော်လေးရုန်းကန်နေရတာကိုမြင်တွေ့နေရခင်ဗျာ waiting for the match was in pure and then Tari ဇော်မင်းထွန်းနောက်တန်းမှာပေးယူပြုတ်လောက်ထားပြီးတော့ကုစုံရင်တော့ဇော်မင်းထွန်းရှီကိုဖြတ်တင်ထားတယ်ဘောင်းလေးဘောင်းလေးပဲအဲ့ပွေပို့ဖို့ကတော့တိကျမှုမရှိခဲ့ဘူးကုစုံတော့ဇော်မင်းထွန်းနောက်တန်းကစားသမားတွေပဲကိုယ်လည်းပိုင်းမှာချိန်ဆက်တွေပြုတ်လုပ်နေပြီးတော့ဝေးတဲ့ကုစုံတော့မဝေးတဲ့ပြန်ရသွားပြီဝေးတဲ့ပဲရှီကိုထိုးပြီးထားတယ် ဆိုတော့မန်ယူရယ်မော်နီယိုမဲ့ပေးထားတယ်ခင်ဗျာမော်နီယိုမဲ့ဝေးတဲ့နောက်တန်းကစားသမားတွေကိုကွင်းလေကစားသမားတွေရောဘူးဆိုတော့ဝေးတဲ့အောင်ထွန်းခိုင်းနေရှန်ကိုတဲ့ကိုသမားစောစင်ထက်မိမိရပပနဲ့နဲ့ပဲဘောလုံးကိုရှေ့ထွက်ဖမ်းယူထားတယ်ခင်ဗျာဆိုတော့ရှေ့ကိုကတ်တင်ထားတယ်စေလာ within our dangers on the Mari Pet Tok, our job, who's in our young thing, our dog and Moyashi Dobby Kamia. Dog and Mogoro, Yangon, the Willing as Adama Yan Leon. Can't make me. ကျတင်ထားတဲ့ကုစုံတော့ပေါင်းတိုက်ချပြီးတာလဲမမောင်းလွင်းဘောလုံးရရှိထားတယ်မမောင်းလွင်းမဲ့တယောက်ကိုကြော်တယ်မမောင်းလွင်းမဲ့လက်ကန့်နေတောင်မဲ့ဝေးကုသမားတွေတကယ်ကိုပါပါနဲ့နဲ့မိမိရဖြတ်ထုတ်ထားနိုင်ကြတယ်ခင်ဗျာ ဝေးဆိုရင်တော့ရန်ကုန်တဲ့နောက်ထပ်တောက်ကံဘောတစ်ချိန်တောက်ထပ်ထပ်ရရှိတယ်ခင်ဗျာရရှိလာတဲ့တောက်ကံဘောကိုမမောင်းလွင်းကြံနေ ရှန်ကုန်တဲ့တိုက်စစ်ကစားသမားဆေးလာခေါင်းတိုက်ဖို့ကြိုးစားခဲ့ပေမဲ့နိုင်ငံအားများသွားခဲ့ပြီးတော့ကိုယ်တိုင်ဘာရန်ဘော်ကနေပြီးတော့ကြော်ထွက်သွားခဲ့တယ်ခင်ဗျာကုစုံရင်တော့မကွေးသိရင်တော့အတန်းဝေးသိရင်ကစားသမားတို့အူတန်ရာရရှိတဲ့အနေထားမြင်တွေ့နေရတယ်ခင်ဗျာရှန်ကုန်တဲ့ ไอ้สึกกษัตริย์ธรรมมาဖြစ်တဲ့ศีลากองไต่ပြီးတော့ကိုယ်အတွင်းဖို့အတွက်စူးစမ်းမှုကိုဖြတ်ထုတ်ဖို့အတွက်စူးစမ်းနေပဲအခုလိုမျိုးတန်ရရရရှိသွားတာဖြစ်တယ်ခင်ဗျာ
ဝေဒင်ကိုသမားကျော်စင်ဖြိုးရှေ့ဦးလှန်ကန်တင်ထားတယ်ဦးစွန်တော့ဝေဒင်ကပဲကောင်းတိုက်ပြီးတော့ဘောလုံးရယူထားတယ်ရှန်ကုန်တင်းရဲ့ကစားသမားတွေဖြတ်ထုတ်ခဲ့ပေမဲ့ဦးစွန်တော့ရန်ကုန်တင်းကပဲဘောလုံးကိုလည်းရရှိပြီးတော့ရှေ့ဦးဖြတ်တင်ထားတယ် Magwe dia tahu main kezat sama, semeton, bolong gua yai buat jauza ya mah. Shengo dia nak dana pihak teruk dah cak, khusus nak dana nadi yang si tua. ဒီနေ့နောက်တဲ့ကစားသမားကျော်မင်းထွန်းလက်ပြပုံဖြောက်ချထားတယ်ဒီနေ့ရန်ကုန်တင်းကစားသမားတွေချိတ်ဆက်ပြလို့နေတယ်နော်ဒီနေ့ဇော်မင်းထွန်းမယ်နောက်မျိုးလှပ်ပေးထားတယ်နောက်မျိုးမယ်ဇော်မင်းထွန်းဘယ်လိုပြန်ရရှိထားပြီးတော့နောက်တန်းပါပဲချိတ်ဆက်ပြလို့ကစားနေ ရန်ကုန်တင်းရှေ့ကိုဖြတ်တင်ထားတဲ့ဆေးလာကောင်းတိုက်ပြီးတော့ချထားပြီးမဲ့ရန်ကုန်တင်းရဲ့ဖြတ်ထုတ်မှုကြောင့်ခုစံတော်မကွေးတင်းရဲ့ကစားသမားတို့ဖြစ်တဲ့နိုင်နိုင်ကျော်နိုင်ငံအနာတရရရှိသွားခဲ့တယ်ခင်ဗျာ ကျွန်တော်ပြတဲ့မောင်ကိုဝေဒင်နောက်တဲ့ကစားသမားနန်းကျော်ကန်တင်ထားပေမဲ့ဒီကလိုရာကိုမရောက်ရှိပဲနဲ့ရန်ကုန်တင်းရဲ့ကုသမာကျော်စင်ချက်မီယာဖမ်းယူသွားခဲ့ပြီးတော့ခုဆိုတော့ပွဲလေကိုမြောက်ချထားတယ်မောင်မောင်လွင်ချင်းနေကြည့်နေတယ်နောက်တန်းကိုပေးယူပြလုပ်ထားတယ်ခုဆိုတော့ကစားပုံကြမ်းတမ်းစွာဖျက်ထုတ်ခဲ့တဲ့မောင်မောင်လွင်ကတော့ဒီပြာကတော့ဝါကက်ပြတ်တာပြီးတော့ဒိုင်လူကြီးကဝါကက်ပ
ကိုစုကြီးရှေ့ကိုမျောချပေးထားတယ်မြတ်မကွေတဲ့အစားမရီကအကောင်းဆုံးဖြတ်တော့ထားခဲ့ပြီးတော့ကိုစုကြီးပြန်ရထားတယ်
Now masih dek tengok nak biar terihal ni mian. Le masih dek jangan liang. Tengzo dia utah jauh hari. Jupi mawa biru. Lojo bayi yang awal ni mah kuih dia masih sudah yang suai awal ni mian. Sepiowi. Si masih dek tengok dia ubi game ni le. Yang kau tengok kan si kang. Jadi biru jauh dua kita lepik balik lepas si wek zaji ni le. Pernah bayi bising nombai mian. Tapi le lepas si jadi. Nanti nolong ni dia tiada kubau cincang buri, memilih dia bayi ni lesi mah, boleh main dengan tuan guru dia si orang sangat orang dalam lasu alai sangat dia memilih. Wei dah ni ada permainan lisan yang kami beli orang dia cakap sangat cium, nampi ni tambah berita memilih. Jadi mah, wujud jauh letih kerja dua, tapi jauh letih bawa yang kau tahu, kau mungkin pilih hari ni. Jadi masih um mabih dawi, tengok kau naik cara ni, bih dawi. Kau mau kau tuan ni we, kau biar biar ni nanti nampu si ke umnya. Agak dah wah naji bih dawi, masih lipu ini sesi ye, tapi kau ni buai kau tu buai pide. Jangan kita tidak tinggal kui tinggal ini pernah main bola tu aja, atau bising tu aja, bila ni pernah main bola tu aja mah, nanti orang kui yang sengsang aja masih ke mana, kui masih dia, nanti pernah main bising tu, di sana jadual resi di sana ni mu, tu dia main masa ni ke mah, kita kena jangan kui bila ni.
အာဒါဝါနာညပေးတဲ့များလုံးမေးမိလာများနှာနှောင်းဆက်ရှိအမီဒီမီမာရှင်လေးပြိုင်ဝဲပွဲတွင်ဆက်ရှိရဲ့တနင်္ဂနွေနေ့ပွဲတွင်လည်းပွဲပြီးတဲ့ရန်ကုန်နယ်တဲ့တင်းနဲ့မကွေးတွင်တို့ရဲ့ဒုတိယပိုင်းပွဲကစားခြင်းအပြန်ပြီးတော့စတင်နေပြီဖြစ်ပါတယ်ပထမပိုင်းမှာနှစ်တင်းလုံးကတိုက်စစ်ကမြန်မာဆိုင်နဲ့စတင်နိုင်ခဲ့ကြပြီမဲ့လေသူတို့ရဲ့အဆုံးသက်ပိုင်းနဲ့ခွင့်ဖန်တီးပိုင်
ော်အီဆိုကွင်းလျာနေပဲဒါကြောင့်ရှီကိုဆွဲတက်လာခဲ့တယ်ချိန်မှာရှီရဲ့စိတ်လားကွင်းလျာနေပဲကိုဆူကီရှီကိုမျှော့ချပေးထားပြီချိန်တဲ့မှန်မှန်နဲ့ထိုးအပ်ဖို့ကြိုးစားခဲ့ရင်လည်းမခွေးခန့်စစ်ကကြားဖြတ်ရောက်ထားတယ်ဗျာစပြိုးဝေကျော်ဆောင်လင်းစီလာနောက်ကနေကစားမှုချမ်းနှံခဲ့ရဆိုပြီးတော့မခွေးသိန်းကိုပြက်တော်ဘောကံကွင်ပေးထားတာဖြစ်ပါတယ那就就背了背不住了的来比方我规定要瞄过一下欧美看这个阳光电影咱们也得等先都给亚比多我规定也确定不敢为来亚的来批吧的သူတို့ကမင်းကျော်ခန့်ဘောလုံးဆွဲဖို့ကြိုးစားမှာစပြိုးဝေးနောက်ကနေဇာမွန်ကျန်းနေခဲ့တယ်ဆိုပြီးတန်လူကြီးကတော့ပြစ်တယ်ပေါ်တတ်မှတ်ထားတယ်ပြင်ဇာမွန်ကျန်းနေခဲ့တဲ့စပြိုးဝေးလည်းဝါကပ်ပြသတိပေးထားတယ်များရန်ကုန်တရားလက်ပြပေါ်မြောက်ထားတယ်များ
Nagani ben nawe me. Siu pigai me. Santong bian bi do phat daw tha ni nana jo. Chin ma chi ne nana jo. Myo ru tha kai me le. Zomain thon shin thau tha kai de mya. ကိုတော့လူလူကျွတ်အခွင့်အရေးရရှိခဲ့မလဲစီလာဘောလုံးလက်ခံချိန်မှာလူကြုံသွားခဲ့တယ်မြတ်ကျွန်တော်မျိုးရှုပ်ကနေပေးထားတယ် ကျွန်တော်ဒီကစားမသီးပဲရောက်တယ်မြန်မိကျော်ကရှုပ်ကနေပေးထားခဲ့မယ်လေတဲစိတ်ကစီလာနဲ့ချိန်ဆက်မိဖို့အတွက်ဒီတဲ့ပို့ပြီးတော့ကောင်းမွန်နဲ့ပေးဖို့လေဒီရပို့ပြီးတော့ပေးဖို့ကောင်းမှုဖို့ကြိုးစားအောင်ပါဖြစ်ပါတယ်ဒီရမယ်အစမှာတဲစိတ်ကအိမ်မညူရဲ့အစာဤဆိုးထည့်သွင်းခဲ့မယ်လေ ကိုယ်တို့ကကန်တော်ပြီကိုယ်မကျော်တင်ပြုတ်ပုတ်ထုတ်ခဲ့ပြီးတော့တောင်းကန်ပေါ်ရန်ကုန်တင်းကထမှန်ကန်ကွင်းရအောင်မယ်မြတ်
Sila kau naik hari. Jadi exam awak pi dah ke esok itu. Nanti apa nak buat tempat hari ni? Thank you.
สะดอมกวยเตียนละลูซาเล่มุนี่เนี่ยนายเจ้าเอ็นเนี่ยมาโซลินลินโทเทดวินทาเลยเนี่ยแล้วจะเปลี่ยนบ่แก้ดาวอีกูตมาโจดินเทนี่เอามาเนี่ยอมียะพั้นอูทาနိုင်เกเลยเนี่ย ตัวเมียเอาเตียกูเล่นไปได้จิวปีเกมเลยยังกูเตียงซามารีอ่ะဖြတ်တော့ရောက်သွားတယ်မြတ်ကိုတော့ရှင်းပါရေးစိတ်လာတက်ကိုလက်ထက်ထားတယ်တောင်မန်းနေပဲအေးရတယ်ပေးရတယ်ကန်ထားပြီကိုစုကီညီမကြညီထောက်ပြီးတော့ကန်ခဲ့ပြီမယ်လေကိုယ်တမကျော်တင်ဖြိုးတည်ပဲရောက်တယ်မြတ် ဒီမင်းတို့ညာရဲ့မကြီးတဲ့စိုးမေးအောင်ဒီကြောက်ခန့်ကောင်းတို့တားစီထားတယ်မြတ်မောင်မောင်လွင်တရားကိုလက်ထက်ထားတယ်ချီကိုထိုးပေးထားတယ်မြတ်မင်းကြောက်ခန့်အရာတို့ပြန်ပေးထားပြီပိတ်ထားပြီပိတ်သွင်းမဲ့ကစားမနှစ်ယောက်တိရှိနေခဲ့မလဲအခွင့်အရေးတော့အသုံးမချနိုင်ခဲ့ဘူးမြတ်
วินเลียนนี่เป็นสับยูวีเขาจะก็โจทย์ตอนนี้ชิวปีได้เลยคุณกู้ตุกี้ชิวเหมียวชาปีได้เลยเนี่ยโจทย์ที่อู้ชิมาชีเดตินโบริวปีเกมเลยยังคนที่ไต้เซก้าลงพิเศษเนี่ยเป็นผู้บุญเนี่ยรวยชนในเรื่องพิบาร์ดีดูได้ไปมาอีสุเทตุนไลน์มาเลยที่จะก้าวมือเนี่ย แต่สิกระสามมือยู่ที่เส้นนั้นยังไม่ชี้ดีรับพี่บ้านเลยคุยที่นี่เราตัวกูเลยตัวหน้าบุเดะกูมันปีใหญ่กูมันอุดีนี่ก็อยู่ยังคงที่มาริวสังก้ากูอยากชิบูจูดานี่อะไรพี่บ้านเลยเฮ้ยเจ้าปีอะไรมาบอลลูนเดี๋ยวถ้าเจ้าบุจูดานี่พักก็จอดนี่ป้าบ้านนั่นเลยไปเส้นทางทางกันเลยนะ ก็ส่วนน้องวัยเดียร์ลูกสาวเลี้ยงมุดคู่นี้เนี่ยวัยเดียร์ตามมากระซ้ำมาตุ้มขึ้นเลยสองเมตรช่วยเนี่ยมาสองเมตรช่วยเนี่ยมาสักพิวเองเนี่ยวัยเดียร์ตามไปเลยกระซ้ำมาสักพิวเองเสียหน้ามือสาธุได้เลยพิลูกบูจ้วยที่เจนเลยครับ ชิวเพียบปูเลยวันนี้กูจะมาโจเซฟชิวตายาเบียพันธุ์ทางนั่นเองนะกูจะน้องชิวเพียบปูทารีโจเซฟชิวตอนนั้นเราได้กระดาษมาเลยตอนนั้นมาวันนี้ไหมเนี่ยทำอยู่ไปอยู่พิโรยามาตอนนั้นเราดูยาวยาวชิเกะกูจะน้องมาวันนี้เราวันนี้แบบเดี๋ยวเราจะทำทารี ก็มาพังอยู่ทางนี้นะคุณสนอตัวเต็มเพียวคะแนนทารีคนเลยที่ใจเอาใจคุณสนอเราลุยอยู่บูดะจูซานี่เลยคุณสนอยังคงได้ไหมเราอยากชิดตัวบีใช่ไหมความสุขต้องมีชาติไหนเกี่ยวคุณสนอมาคุยที่นี่ก็เราหมดเงินอยู่สองล้าน
Yangon Yangon ပဲပြန်ဖြတ်ထုတ်သွားတယ်ကိုယ်လည်းမှာပဲအပေးယူချိတ်ဆက်တွေပြုလုပ်နေပဲအချိန်ကုန်နေခဲ့တယ်ခင်ဗျာလက်ရှိနာဒီဝူဒုအနေချားကတော့ဝင်းပင်မတော်ဘိုးကနင်းနေရွာသွင်းနေတယ်ပြီးတော့ကစားသမားတွေရဲ့ပုံဖော်ကစားနိုင်မှုကိုနင်းနေတဲ့အခံဒါဖြစ်စီမှုတော့ခင်ဗျာဆောနာပြတံပေါ်ဖြစ်ကိုယ်တင်ရရှိသွားတယ်ခင ထားရခုစတော့မကွေးသိန်းကပဲအရှိဘုတော့ဘောလုံးကြိုးစားကစားပေးမယ်ရခုသိန်းကပဲဘပါနဲ့နည်းနည်းဟန်တာပြီးတော့လက်ပြပေါ်ရယူထားရခင်ဗျာခုစတော့ဇော်မင်းထွန်းအပေးယူပြုလုပ်ထားတယ်ကိုသိန်းကောင်းတိုက်ဖြတ်ထုတ်ထားရခင်ဗျာရန်ကုန်သိန်းလက်ပြပေါ်လက်ပြပေါ်လက်ပြပေါ်ပြတ်မောက်ထားရခုစတော့မကွေးသိန်းရှေ့ကိုချထားရတော့ကစားသမားတွေရန်ကုန်သိန်းရဲ့ကောင်းတဲ့ကစားသမားတွေပဲဖြတ်ထုတ်ထားရခင်ဗျာခုဆိုရင်တော့နန်ဝေမင်းဖြတ်ထုတ်ထားလို့မကွေးသိန်းကလက်ပြပေါ်ရရှိသွားရခင်ဗျာလက်ပြပေါ်မြောက်ချထားရမကွေးသိန်းမဲ့ကွင်းလယ်ပိုင်းမှာအချိန်ကြီးနေတယ်ဆိုတော့လက်ပြပေါ်မြောက်ချထားတယ်မကွေးသိမ်းပဲကိုရရှိဖို့အတွက်ဖြတ်တင်ထားတဲ့ကိုရှိကိုဖြတ်ဖို့ထားတယ်ရှိမှာရန်သိန်းကစားသမားတွေအစင်သစ်ရှိမနေခဲ့ဘူးခင်ဗျာဆိုတော့ဇော်မင်းထွန်းချင်းနေကြည့်နေတယ်ဝင်လေကိုဖြတ်ဖို့တယ်ဝင်းနောက်တန်းကစားသမားတွေကောင်းတိုက်ပြီးဖြတ်ထုတ်ထားတယ်ခုစတော့မမောင်လင်းဘောလုံးရရှိသွားပြီမမောင်လင်းပဲချင်းနေကြည့်နေတယ်မမောင်လင်းပဲရှိကိုဖြတ်ပုတ်ထားပေးမယ်ကျော်စင်လွင်ဘောမောရာယူထားနိုင်ကြတယ်ခင်ဗျာရရှိလာတဲ့ဘောလုံးဘောကတော့ဘုဒ္ဓမာကျော်စင်ဖြိုးကန်ကျင်ပဲခင်ဗျာဘောလုံးပြန်လဲရရှိလာပြီးရန်ကုန်သိမ်းမယ်အနိုင်ကျော်အနိုင်ကျော်ဘောလုံးဖြတ်တင်ဖို့အတွက်ကြိုးစားနေဘောလုံးဖြတ်တင်ပေးထားတယ်ခေါင်းတိုက်တယ်လူသားဝင်ကစားသမားဤဆိုဘူရရှိဖို့အတွက်ကြိုးစားခဲ့တယ်ပေမဲ့သူရဲ့ခေါင်းတိုက်ချက်ကတော့ဂိုးဖြစ်ပြောင်းလဲနိုင်ခြင်းမရှိဘူးခင်ဗျာပဲပြန်လဲရရှိထားတဲ့ရန်ကုန်သင်ဝေးသင်ဒီချိတ်ဆက်တွေပြုလုပ်နေတာကိုဝေးသင်နောက်နဲ့ပြန်လဲချိတ်ဆက်ထားတယ်ဆီယာနိုင်ဆိုလင်းလင်းပေးတယ်ဆိုလင်းလင်းဆိုလင်းလင်းပဲဆိုလင်းလင်းပဲချီအောင်ပြနေတယ်နောက်ကိုချိတ်ဆက်ပြုလုပ်ထားတယ်ဒါပေမဲ့ရန်ကုန်သင်ရဲ့နောက်တန်းကစားသမားတွေက
นี่ครับชัดเจนทาร์เรซีลาซีลาไลน์เนี่ยครับนะดาวเป็นแม่บอลมาปี้ปูมัวที่ตาหมาณีแกเราเจ้ามากวยเตี้ยกูจะมาจ่อเส้นผิวมียาพันอยู่แกพี่รอเอาด้านเนี่ยเฉยเสร็จพี่ลงพี่รอกูไปปูทาร์เรมากวยเตี้ยกูเตี้ยแม่ส่วนนั้นน่าจะชื่อชัดเจนทาร์เรชางโกเนี่ยเอาด้านกระดาษมาซอมินทอง โซลินเลชิวมาไม่ได้ไปบุกจู่ด่าเลย กูอยากบอกด้วยนี่จะส่งเช่นนี้มาคุยดีปัญหาเกิดอะไรมั้ยทำไมกูต้องมาเจอเด็กแท้ปัญหาในนี้ปวดหัวในเกิดอะไรพี่บ้านเลยแต่ว่ามาไม่ได้เพียงนี้จีมาโนสีลาเขาได้เช่นเท่าไหร่มั้ย ดาวมาไม่ได้บีกูต้องคุยดีอาเบียที่กันนี่เบ้ชินิจีได้เลยน้องเด็กเปลี่ยนด้วยบีอาเวียนเล็กกันได้เลยการเจ้าก็ดูกล้องมุมเกลี่ยเนี่ยแต่เมื่อกูมาเจอในเทนี่เอามาเนี่ยเบียมีอาพังอุทานอภิบาล
We get out here, she's at 2 minutes, Jola gave him her DJ delay. Yango dia, Taisega. Mimea, go out, change out book, Maya, Rene, Drue, take a warrior. Go out, change on a book, Abulia, the people. You can be daddy. We think of it, the Anna. Let her put two again, will it? Joe, too. Yeah, we don't lose what I mean. Iso, that's it. Be a real starting like it. And Yajama, she is so many. Jim, I just say, I'll be daddy. Uma, Jordan Fuli, but y'all do it. Yeah, I mean, don't look at the other puppy. I mean, be daddy. Uma, Jordan Taye, the girl, American, let's run down there. Magwe, Gumi, I get up your body. Gozuki, let her be daddy. Down anyway. Chinichi daddy. Jodi, he got a mommy dabby. See on in a TV or down the walk and we are in.
Kang Wo-shu Magwe bait da bi. Now so Titan na ma we Yangon tin ya a yee ba de twin go do down gan bo wa ni twin yu nai ge de nya. Magwe da ma de luka bo a ne ya ni si Yangon tin ya down gan bo wa ni ဆိုမြောင်ရှိတော့ဆွဲပါလေညဝတိယရှိကိုပေးရတယ်ဒီဆိုးတော့ဆွဲလာခဲ့ပြီမလဲဝင်မှုကျော်ကောင်းဆုံးတားသီးနိုင်ခဲ့တယ်နော်ပေးသားကြတော့ဒီနေ့90ပြည့်လို့ထပ်ဆောင်ခြင်းဘူးငါးမိနစ်ဒီတက်မှတ်ပေးထားတယ်နော် ဝင်လာနေပဲဇေယနိုင် Swinton. We had a pre-yardy on me too. You yard it, Queen Ule, don't turn and give me. เดี๋ยวเล่นไปได้นะก็เลยจอดินลุยจุกันไปได้นะซุมิยองตะลีก็เราปิดกันบ่มะกวยตีนก็กันไปได้ครับพี่บาเลยอยู่ด้านในมุนี่เนี่ยมะกวยตีนอ่ะซันท่าเอเนี่ยมาซอมุยมองเนาะแท้ทวินไล่ดิเนี่ย Thank you.
ကျွန်တော်တို့ကနာကျော်ရှုပ်ကန်ပြီးရတဲ့ဒီနေ့မှာဝေဒီယာလူသားလေးကိုတုံးလောက်ပြီးသွားတဲ့အတွက်ဆိုတော့ကျွန်တော်တို့တန်ရရတဲ့အချိန်ဒီမှာနာကျော်ကဘုရားပြင်ကိုရောက်ဥစားနေရတယ်ဖြစ်ပါတယ် Commento Thank you.
Yangon dia le luda le mutu mau pi doang le dua jodin teh. Taya ni ke piada kan cima. Taisi musi la kudama pi. Kanada, wifan me cini marosi ni ke le. อากาศวันนั้นเช่นเป็นแบบนี้มีวันเช่นนี้เวทีเสร็จสิ้นไปใช่ไหมก็จะเกิดยังคงได้ที่เนี่ยมาเวทีนู้นเวทีนี้เราเวทีตรงตัวกันเลยไปบ่ได้เวทีตรงตัวจีมาเช่นคนที่เชื่อใจกูมีมาดึงอะไรแค่เด็กก็เอาแค่ก็จะมาเต็มใจตัวเองตัวเองเวทีนู้นกูไม่ใช่นายยอดที่เซ็นเจอร์เราเรียกสิ่งที่เซ็นนี่มูดีมาไปเจอหน้ากันอยู่ว่ามั้ยสามเดือนจีดูอาบิกจ่าเลยอากาศวันนั้นเช่นเป็นแบบนี้อารมณ์เป็นช่วงแรกเช่นมีจ่าว่าดีมั้ย
Okay, di ni buaya lo di alam mian ni tapi no, buaya kau tu buaya lepas suam aku jenis ni ni di oh by kui ye ya ni tu dongsha ni ni luar, ni ya si tua. Okay, di ni buaya lo si buaya ni saya no di ni buaya lo roli ah mubian si lah, tapi di ni buaya jodoh aku mawat ini ni. Tapi dia lo jangan ini lepas no di tu lah. Champion ni lembu mah tuan ni, makan lembu pihu bo, air tu tu, di ni pun mah kau tu ke sah tu, naik jadi tu lah, jadi apa? ดีๆไปแล้วแต่แค่เขยๆวะเนาะพี่แค่ปั้นมาโจกแล้วแต่แกเราเล่นเป็นเสียงไทยอ่ะดีไปด้วยเอ้ยยามาเดี๋ยวไปกระจายเนี่ยยายแค่เขยเราเชียวเลยล้มเลยแต่ว่าคุณต้องมาสะท้อนมาเลยทั้งที่สังเกตได้แต่ว่าดีไปมั่งผู้ยี่ไปยี่ไปดีเลยจะโน้ตเตะลุ่มยี่พี่นี่จ้ะพี่แค่ได้ไม่ยาวมาปะยาวดีเนี่ยไอ้ไปด้วยเลยที่ได้ใจไปคุณเลยจะแข่งกันอีหลุ่มไหมมาเบี้ยวใช่ไหมเดี๋ยวเราเบี้ยวด่าเราว่าพี่ด่า ด้วยพยายามเจ้าด้วยจะนอนเทนเขาอยากเราเปลี่ยนเนี่ยเราเปลี่ยนเทนเอาเนาะเดี๋ยวเราเปลี่ยนเนี่ยเราเปลี่ยนเทนเอาเนาะเดี๋ยวเดี๋ยวเดี๋ยวก็เลยเทนเดี๋ยวเดี๋ยวเราเกิดเนี่ยเพื่อจีท้าด้วยไหมเดี๋ยวเกิดเนี่ยเจ้าเดี๋ยวเดี๋ยวเนี่ยมาเจ้าเดี๋ยวเทนเดี๋ยวบ่ครับยะเดี๋ยวเราลูกเอ็ดเราเนี่ยใช่ป่ะเดี๋ยวนั่นเป็นเพื่อนเนี่ยเพื่อเชื่อแบบดีก็เอาใส่วิลล์นี่อะไรครับครับเจ้าด้วย
Okay, well, pretty much, I'm also in order of your managing and was in such shit, job, young on the name, Magwe, the house, and Otuna, Agaza, Quintitama, Shinegaza, Tama, so no, we be so no jima, Jamunet, the Magwe, Dingo, the Gokum, she's the Jalan, and she talk if you pay by. It wasn't about the video, we don't touch the go, pretty to drop your name, you're not going to be on my pay by. Would I, the one away? So, down the Bolombega, or Webby Song Animal, the young United, think about the Gokum, she's the Jalan, and she talk about no. Damage or chap, or Bosia, Lura, United, the Leshi to Magwe, Dakazawa, Kazawa, and Nitane, but the Bureau, and Nelly, who built Bosia and Italy, one of those, or General Brahma, Toshaloma, Magwe, or what United, they are through Leshi, Kazawa, and Nita, they be Ayazia, Bosan Italian Machibu, now who Gishu needed a braided in Negale, who they be. Swim up with the Maconet, the Poncaza, Quarnet, the Bolombo, the Bolo, and Piolo Yarso. I may well be some large mass, you know, the Nagasama, the Dinzo, the Tinko Neve, and I actually talk at this road. Tune in, and I don't have Guyashi talk at it, and I don't make Yashi Dora, unless she don't have Bizia, and it's Hama, the Shannon, the Net, no Boma, and it's Hawano, you know, the Poison Sashima, the Poison Sashima, so in that. Boma, and it's Hawano, Yaman, Nama, Quan, it's Hap Neve, the Lashi Yetin, the Slot, Usan, the Slot, the Poison about the Savio Buddha. ซาบิซวยนี่ไปบ่ดีกว่าเนี่ยอ่ะนี่ได้ပြောတယ်လို့ပါအကိုတို့လည်းစရဲလည်းပြောပါတယ်ပွဲလေးကကြီးကောင်းမယ်ကြီးကောင်းမယ်ဆိုပြီးတော့เนาะဒါနဲ့ပထမပိုင်းမှာတော့အားမရဘူးเนาะနှစ်သင်းစလုံးကစားတဲ့ပုံစံတွေကိုဒါမှတိတ်အားမရအဲဒုတိယပိုင်းမှာကြာတော့တကယ်ဟိုတွန်းတွန်းတိုက်တဲ့ကစားလာတာအကူကထင်တာရန်ကုန်ကစားမယ်ထင်တာမကွေးကတော်တော်ကစားလာတာเนาะအဆုံးသက်လေးနေမသေးကြသေးဘူးမကွေးကကူမရခဲ့တ
ဟိုအစင်လာလို့ဖြစ်နေပြီလေကစားရင်ဒီလိုပဲဖြစ်နေကြတယ်ဆိုတာကြီးကတော့မကောင်းဘူးပေါ့နော်ကိုလိုပြားယုံမှာတော့နည်းနည်းလေးတော့ဒါတွေကတော့တရုပ်ပြတ်တဲ့ပုံစံလေးတော့ရှိတယ်နော်ဒိုင်နီကြီးကလည်းဒိုင်နီကြီးအလုပ်လုပ်ပေါ့နော်ကစားသမားလည်းသူ့အလုပ်သူ့လုပ်ကြအဲ့ဒါဆိုလို့ရှိရင်တော့ဒီ ML ဘောလုံးဝဲတွေကဟိုပြိတ်သက်လည်းများလာမယ်ဒီတဲ့စိတ်ဝင်စားတဲ့လူတွေရှိမယ်အခုကတစ်ချက်ကြည့်လိုက်ရင်ဟာဒီဟာဖြစ်မှာပါပဲကွာဆိုတဲ့ပုံစံမျိုးလေးတွေဖြစ်နေတယ်ဟဟာအကိုတို့လည်းဒါကတော့ပြောရဲဆိုတာတော့မှအကူရောတော့တော်တော်စိတ်မကောင်းဖြစ်တယ်ပွဲလေးတပွဲကဟိုကစားတာတော့သူနိုင်ကိုနိုင်နိုင်ညင်ကြတာပါပဲဒီလိုပဲဖြစ်ကြတာပါလေခုနပြောသလိုစီကမ်းမိုင်းလေးတွေပေါ့နော်သူတာဝင်သူကိုတာဝင်ကိုယူပြီးတော့ထိန်းသိမ်းသိမ်းသိမ်းနဲ့လုံနိုင်တော့ပိုကောင်းမယ်လို့တော့အကူရောမြင်တယ်ဟုတ်ကဲ့ပါဒါဘုရားပြောပါသလိုပေါ့ကျွန်တော်လက်ရှိပုံစံအနေထားကြောင့်ဟိုတပွဲလုံးကိုခြုံကြည့်မယ်ဆိုရင်တော့ဟိုကစားကွက်အနေထားရာအပေးယူအခြေအဆက်နဲ့ကိုပေါ့ချင်းချောင်းမှုအနေထားကြည့်မယ်ဆိုရင်တိတ်ပြီးတော့အားရစရာအနေထားမရှိဘူးပြည်သက်တွေဆွဲဆောင်မှုမရှိဘူးဒါပေမဲ့ကျွန်တော်တို့တကယ်တမ်းထွက်ပေါ်လာတဲ့ရလက်ပိုင်းရာတော့ဘာဖြစ်သွားလဲဆိုတော့ကွင်းထဲမှာကစားသမားချင်းချင်းဆော်လကတွေတက်မယ်ဒီကဒန်နီပြကိုနီပြနဲ့ဒီဒန်နီကြီးတွေနဲ့ပေါ့နော်ဒီလိုမျိုးအချင်းများမယ်အဲ့လိုပုံစံအနေထားတွေနဲ့ပဲကျွန်တော်တို့ဟိုလက်ရှိပေါ့မြန်မာနေရှင်လေးတော်တော်လေးလက်ပွဲစဉ်တွေကြီးတော့တော်တော်လေးလက်ရှိများနေတဲ့အနေထားနဲ့ရင်ဆိုင်ကြုံတွေ့နေရတယ်ပေါ့နော်အခုလက်ရှိအနေထားမှာဆိုရင်လည်းရန်ကုန်တဲ့အတင်းနဲ့လည်းကျွန်တော်ဟိုဒါမကွေးစင်းနဲ့ဆိုလဲနည်းနည်းလေးအချင်းများတဲ့ပုံစံမျိုးအနေထားလေးလည်းတွေ့ရတယ်ပေါ့နည်းလောက်ဒါကွာလမ်းမင်းနေနဲ့သုံးသပ်ပြပါအောင်လက်ရှိကျွန်တော်မြန်မာနေရှင်လေးမှာအခုလိုမျိုးဟိုဒီလိုမျိုးပုံစံတွေနဲ့ဖြစ်ကြုံတွေ့နေရတဲ့ပုံစံအနေထားနဲ့ပတ်သက်ပြီးတော့ဟုတ်ဟုတ်သောသောဥပဒေပြောလို့ပေါ့ကျွန်တော်တို့ကတပတ်ကိုတစ်ခါလောက်တော့အဲ့ပြဿနာလေးကအမဲတုံးတော့ကြားနေရတယ်ပေါ့နော်အခုလဲဒီပွဲစဉ်နဲ့ဒါပြီးရင်ခရက်တွေတော့တော်တော်လေးများအောင်မလို့ထင်ပါတယ်ဘာလို့လဲဆိုတော့ဟိုဒီနေ့ဒန်လူကြီးကင်တာကျွန်တော်ကမမှားဘူးလို့လည်းပြောလို့မရအောင်မှန်တယ်လို့လည်းပြောလို့မရအောင်သူစိတ်ခံစားချက်ဘယ်လိုရှိလဲကျွန်တော်တို့ကမသိနိုင်ဘူးပေါ့နော်သူဘယ်လိုစဉ်းစားနေလဲဒီအကြောင်းအရာတစ်ခုကသူဘယ်လိုဆုံးဖြတ်လဲဆိုတော့ဒါပေမဲ့တခုရှိတာဟိုဒီတက်ပို့ပြီးတော့ဒန်ကထိမ့်သိမ့်သိမ့်နေလို့ထင်တယ်ဗျဥပမာစောစောကဒီနောက်ဆုံးမိနစ်အပိုင်းစားမှာဖြစ်သွားတယ်ပြဿနာဆိုရင်လေဟိုကစားမှမဖြစ်ထုတ်ဟိုနောက်ကနေမတွန်းခင်ကလေးကဟိုပြည်တံပေါ်ပေးလို့ရတဲ့အခြေအနေတွေရှိနေပြီဟိုအချင်းချင်းတိောက်နေတိောက်ဘောလုံးမထီဘူးလူပဲကန်နေကြတဲ့ဟာတွေကျွန်တော်မြင်ရတယ်အဲ့ဒီမှာကသူကခရာမှုတ်ပြီးတော့တားထားလိုက်မှာအဲ့ပြဿနာလည်းဖြစ်เสียအကြောင်းမရှိဘူးပေါ့နော်ဟိုဘာကြောင့်ထုတ်လဲဆိုတော့ကျွန်တော်တို့ကတေချာလဲဟိုကွင်းထဲမှာဆိုတော့တေချာလဲမမြင်ရဘူးအဲ့တော့ဟိုအိတ်မသိတာဘူးပေါ့နော်အဲ့တော့ဟိုသူဘယ်လိုဆုံးဖြတ်လဲဆိုတော့မသိတော့ဒါပေမဲ့ဒီတဲ့ပို့ပြီးတော့ပွဲတော့အဲ့အဖြစ်ရဲ့မတိုင်ခင်ဟိုပြဿနာတည်းရဲ့အဖြစ်ရဲ့မနေသူထိန်းလို့ရတဲ့အခြေအနေတော့ရှိရလို့မြင်တယ်ဗျဟိုအဓိကတော့ तू အဲ့လိုမထိန်းလိုက်ခြင်းအပြင် तू ကိုယ်တိုင်လည်းအချိန်ဝါရတယ်ပေးသက်တွေလည်းဝေဖန်မှုလည်းခံရတယ်ဟိုအနည်းဆုံးတော့ကွင်းထဲကပေးသက်တွေရဲ့ညှိုးညင်ခြင်းတော့ခံရတာပါလေအဲ့တော့ဟိုသူသာစောစောစီးကပွဲကိုထိန်းတင်တယ်ဒီတဲ့ပို့ပြီးတော့ဂရူးဆိုင်ထိန်းထားနိုင်မယ်ဆိုရင်တော့ဟိုပြီးတော့ကောင်းပါမယ်လို့ဒီလိုအခြေအနေမျိုးမဖြစ်တော့ဘူးလို့ထင်တာပေါ့တကယ်တမ်းကစားတဲ့ခြေစုံအရရန်ကုန်တင်းကတော်တော်လေးတာရုံးကန်ပါတယ်သူတို့ပြောပါတယ်ကျွန်တော်ပွဲမတိုင်ခင်ပြောခဲ့သလိုပဲသူတို့ကတပွဲတပွဲထထဖောက်တတ်တဲ့အချင်းရှိတယ်အဲ့တော့ဒီပွဲစဉ်လည်းအဲ့လိုသဘောတရားမျိုးဖြစ်တယ်သူတို့ဒီဂိုးသာရလိုက်တာဂိုးပေါက်ချင်းချောင်းမှုကအဲ့မတိုင်ခင်မမေရမရဘူးပြန်ပဲဂိုးသမောင်းတကယ်အလုံးစုတောက်လျှောက်အလုံးစုသွားစီလောက်တဲ့အားမျိုးမရဘူးမကွေးရဒီအောင်မြင်ထုံးဆိုလို့အဲ့မတိုင်ခင်86လောက်ပါတူရင်တူရင်တွေ့တာเนาะသူဘလို့မလိုက်တယ်မြေတစ်ဘက်ကဟိုဝိုင်းကိုသမားကြောင်းတင်ထက်ကလည်းတကယ်ဟိုဟိုကိုသမားကောင်ပြီးသားပါတယ်သူလက်ဆောင်ပြပြီးတော့ပုတ်ထွက်သွားခဲ့တယ်အဲ့ဂူးသာဝင်သွားလိုက်မခွေးပွဲလည်းဖြစ်သွားနိုင်တယ်ပေါ့เนาะရန်ကုန်တင်းကတော့ဟိုသူတို့ကအဓိကတော့ပွဲပြီးကနေမှန်နေစော့တယ်သူတို့ခိုးတော့ရသွားတယ်ဒါပေမဲ့လည်းဒီခြေစွမ်းအရနောက်ရတနာမုံနဲ့ပွဲမှာလည်းနည်းနည်းလေးတော့ခက်သွားအောင်မယ်လို့တော့ထင်ပါတယ်ဒီတဲ့ပို့ပြီးတော့ဟိုအားထုတ်ဖို့လည်းလိုတယ်လို့ရှေ့မှာရှိတဲ့စတိတ်လာဆိုကျွန်တော်တို့လုံးဝအားမရဘူးသူဂူးသာဂိုးပေါက်ကန်သွင်းခွင့်မရတော့လောက်ပဲသူခေါင်းတိုက်တာတော့ရှိကောင်းရှိမယ်ဒါပေမဲ့
ตัวกูรันกูบอกกูเตะๆจ๊ะๆตีๆไม่จ๊ะๆกันน่ะမျိုးကျွန်တော်တို့မတွေ့ရဘူးတူးတူဒီဘောလုံးရောက်ရင်ဘောလုံးကပြည့်ရင်ပြည့်မပြည့်ရင်အဖြတ်ခံရတယ်အချမ်းမှာဖြတ်တော့ခံရတယ်မျိုးပြင်ုံရတယ်ပေါ့နော်မကွေးရတော့သူတို့ဒီနေ့လုံးထိုင်တာအကုန်လုံးတော့လောက်သွားခဲ့တယ်ဒါမဲ့လဲဟိုခိုးကန်ခေရလဲပါတာပေါ့နော်သူတို့ကစားမားတွေအဆုံးသက်မတိကြတယ်နောက်စိတ်လောတာတွေလဲပါတယ်သူတို့ခိုးမရခဲ့
ကြောင့် Yangon United အတင်းအနိုင်သုံးမှတ်တော့ရရှိသွားခဲ့တယ်ဒါပေမဲ့တစ်ဖက်သူအနေနဲ့ဒီနှစ်နာရဲအပိုင်းတစ်ခုကတော့ကုသမာကျော်စင်ထပ်ပေါ့နော်သူအနေနဲ့အနီးကပ်ပြသပြီးတော့ဒါထုတ်ပယ်ခံရတဲ့အတွက်တိုက်ရိုက်နေတယ်ဆိုတော့နောက်ပွဲတွေမှာလည်းဒီပါဝင်ဖို့မရှိတဲ့အနေထားမှာဆိုရင်သူအရန်ကိုစမအနေနဲ့ပဲဟိုအသုံးပြုသွားဖို့အနေထားရှိတယ်နောက်ပြီးတော့နောက်ပွဲစဉ်မှာလည်းတကယ်အရေးကြီးတာကရန်သနာဝင်အသ
ကျွန်တော်တို့မှာပဲဟုတ်ရှင်မြန်ကစားမဲ့ဒါအနေထားလည်းတစ်ခုလည်းရှိတယ်တော်တော်လေးလည်းဟိုခက်ခဲတယ်တော်တော်လေးလည်းပြင်ဆင်ပြောင်းလဲမဲ့ပုံစံအနေထားလည်းရှိတယ်ဆိုတော့ဒါနေနဲ့နောက်ပွဲတွေနဲ့ပတ်သက်ပြီးတော့ပါတာကိုဦးတာအနေနဲ့ရန်ကုန်တင်းနဲ့ဒီလက်ရှိပေါ့နော်ချန်ပီယံဖြစ်စေဖို့အတွက်ပြင်ဆင်ရမယ့်အပိုင်းလေးတွေချန်ပီယံမျှော်လင့်ချက်လေးတွေဒါနေနဲ့ပတ်သက်ပြီးတော့
ကျွန်တော်တို့ကတော့ဒီကနေ့ရှိတယ်ခုနကဟိုဂိုးလေးဆိုပြီးအောင်မြထွန်းဆိုတဲ့အလုံးလေးဟာဟလာဟိုကိုတို့ကဘာဖလာပွဲမှာလည်းကြည်လိုက်တာအဲ့လိုပဲဘရာဇီးကောင်သွင်းသွားတာမှာပြီးတော့အဲ့လိုလေးဒီလိုလေးလှုပ်လိုက်တာဒါနဲ့ပြောနေတဲ့တော်တော်ကျိုးစုစားစားလေးလက်ကလေးနဲ့ပို့ပြီးတော့ဟိုကလှုပ်သွားတယ်ဟာလေးဒီအဲ့ဒါမျိုးလေးတွေပေါ့လေအဲ့တော့ကိုတို့မှတယောက်ဆုံးရှုံးသွားတယ်ဆိုတော
take video, Magwabiahu, that they net that they are Namala web Yamira Kwahoma. So, Bobido, you say I'm at the home you pet Wabi. Where let take on Machana only? No, and I really don't know how I look good on me. Okay, okay, go on, I went in 11, now so mono, the champion, the type of what now so legend in it. Don't that be Pongo? Tigaro who pugoned it at the ဆိုနေရတော့ပုံများတာပေါ့เนาะဒါပေမဲ့ဟိုဘောလုံးသွားတော့ဂျာမကန်တမာတွေရောမထင်မတဲ့အလှည့်ပြောင်းနေမှာအများကြီးမြင်ရတာဟုတ်ဟုတ်ကဲ့အဲ့တော့ဒီရန်ကုန်အသင်းကလက်ရှိမှာခြေစွမ်းကောင်းနေရဆိုပေမဲ့လေဒီရှမ်းအသင်းကတော့ကနေလိုက်ပြရပေးနေလက်ကျန်ပွဲချင်းတွေကရတနာမူပင်းတော့ပွဲချောင်းနေတော့လို့ပြောလို့ရဒါပေမဲ့တူကိုယ်တိုင်လည်းအမှားရမရှိဘူးတော့ကျွန်တော်တို့လိုမယ်လို့တော့ထင်နေပြဟိုဒီနေ့မ
ကျွန်တော်တို့ဒီပွဲရလတ်ကိုအတိအကျပြင်မှတ်နဲ့ပရိသတ်ငါးဦးနဲ့ကျွန်တော်ဖုံးမှုပြည့်ခဲ့ရရှိမဲ့အဆီဇင်တစ်ခုကိုတင်ဆက်ခဲ့ပါတယ်ဆိုတော့အဲ့ဒီဆီမှာကျွန်တော်ပါဝင်ခဲ့တဲ့ပရိသတ်ရောက်ပေါင်းကတော့ကျွန်တော်
ตรงอย่างเนี่ยงาอูหลอกตรงอย่างเนี่ยงาอูหลอกที่ดูเลยชี้แก่ไปเลยครับเนี่ยสรุปไอ้เทมมาส่วนนี้จะเอาเพียงแม่เนี่ยประเทศตัวเราเป็นมาเลเซียไปเลยสรุปที่แม่เนี่ยประเทศเทกามาจะเอาแม่ส่วนเนี่ยอันยันส่วนจะเอาชิ้นก็เอสเอ็มเอสยาวชิลาเรประเทศงาอูการ์โอจะเอาไปทำมาอูโซจะเอาเนเมก้าวินทอนจะเอาไปเลยตัวเฟอร์นเนเมก้าตัวเนี้ยกูเลี้ยตัวเนี้ยเนี่ยเนี่ยต้องเสียตัวเนี้ยไปเลยจะเอาชิ้นยาวชิลาเรเช่นกันลีน่าไ
ကိုရောက်ရှိလာတဲ့အချိန်ကတော့၄နာရီနဲ့10မိနစ်မှာရောက်ရှိလာတာဖြစ်ပါတယ်။နောက်ထပ်တစ်ယောက်ကတော့မမျိုးဖြစ်ပါတယ်ခင်ဗျ။အဲသူကဖုန်းနံပါတ်ကတော့39261698966ဖြစ်ပါတယ်၄နာရီ10မိနစ်မှာပဲရောက်ရှိလာတာဖြစ်ပါတယ်။နောက်ဆုံးတစ်ယောက်ကတော့ကျော်သူရဖြစ်ပါတယ်39432066563ဖြစ်ပါတယ်၄နိုင်နဲ့10မိနစ်မှာရောက်ရှိလာတာဖြစ်ပါတယ်ခင်ဗျာဒီ9ဦးဟာဆိုရင်တော့ကျွန်တော်တတ်မှတ်ထားတဲ့စီမင်းစီကန်အတိုင်းပေါ့ဒန်လူကြီးဝီစီစာမုံမသာ SMS message ပေးပို့ပြီးတော့ဒီနေ့ပွဲရလာအတိအကျကိုခံမှန်းပြီးတော့ဖြည့်ဆူထားနိုင်ခဲ့တဲ့အဖြစ်မှန်သူ9ဦးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ပွဲပြီးဆုံးသွားတဲ့ခါကျရင်တို့ဒီအခုပြီးသွားတဲ့ခါကျရင်ပေါ့ကျွန်တော်တို့သက်ဆိုင်ရာဝင်ဖြစ်ကတ်တွေကိုပြန်လည်ပြီးတော့ဖြည့်တင်ပေးသွားမှာလည်းဖြစ်ပါတယ်အခုလိုမျိုးပါဝင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်ဆိုတော့ကျွန်တော်ရဲ့တင်ဆက်နေမှုကိုဒီမှာပဲညနာဝင်ပြုပါခင်ဗျာနောက်ပတ်ဒီမှာဆိုရင်လည်းကျွန်တော်မြန်မာနေရှင်နယ်လီပွဲစဉ်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်ဓာတ်ရိုက်ထုတ်လင်းပြသပေးသွားမှာဖြစ်သလိုဒီလိုမျိုးပေါ်တော့ပဲကျွန်တော်ပွဲကြိုသုံးသက်ချက်တွေခံမှန်းအစီအစဉ်တွေနဲ့ပရိသတ်တွေကိုဝေဝေဆာဆာတင်ဆက်ပေးသွားမှာလည်းဖြစ်ပါတယ်ခင်ဗျာကြည့်ရှုနေကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာပရိသတ်များအားလုံးတာယာချမ်းမြေ့တဲ့နေ့ရက်များကိုထာဝရပိုင်ဆိုင်နိုင်ပါစေလို့ဆုမွန်ကောင်းတောင်းရင်းနဲ့နှုတ်ဆက်ပါရစေခင်ဗျာ